ကျွန်တော်တို့အခုဆိုရင်တကယ် official လုပ်မဲ့ဟာပေါ့နော်လူတွေအားလုံး quality ခုနဲ့ခြားပြကျင်တဲ့ဟာတွေဆိုလို့ရှိရင်တော့ကျွန်တော်တို့ကတော့တချင်းဝယ်ပြီးစုရပါတော့ဥပမာအခုဆိုရင်အပြုံးတွေ့ရဲ့အမိုးဆိုကျွန်တော်မနစ်ကနိုဝင်ဘာထွက်ခဲ့တဲ့ဟာဆိုလို့ရှိရင်လည်းကျွန်တော်တို့တေးယူအတိပေးပြီးဆိုရဲအခုထပ်မဲ့စိတ်ညစ်မှာဆိုဆိုရင်တေးယူအတိပေးပြီးတော့မှကျွန်တော်တို့ teacher လေးဝယ်ယူပြီးတော့မှ arrangement ကောင်းကောင်းလေးနဲ့တကယ် quality တစ်ခု content တစ်ခုကောင်းတဲ့ဟာတစ်ခုကျွန်တော်ပြည့်တော့တင်ဆက်ချင်တာပေါ့နော်အဓိကယူရချက်ကလည်းဘာလဲဆိုတော့ကျွန်တော်တို့ generation တော့နေရာပေါက်ခဲ့တဲ့ချင်းတွေကအခု2005 2006မွေးတဲ့ကလေးဆိုတိတ်မသိကြတော့ဘူးเนาะအဲ့တော့အကုန်လုံးကျွန်တော်တို့ပေါင်ကူဒလာလေးဖြစ်စေခြင်းတဲ့တဘောပါပဲကျွန်တော်တို့ music တွေရှိခဲ့ဘူးတွေလူချင်းတွေရှိခဲ့ဘူးတွေအဲ့တော့ဒါလည်းနားထောင်သင့်တယ်မမေ့ရဘူးဆိုတဲ့ဟာမျိုးတစ်ခုလေးပေါင်ကူဒလာလေးစိတ်စိတ်ဒလာလေးတစ်ခုပဲရှိပါတယ်ကျွန်တော်တို့အားလုံးကျွန်တော်တို့ဘာမှတော့ထားထူးချာမျှော်လင့်ထားမှမရှိဘူး respect လို့ sorry ဟို expect ထားမှမရှိဘူးပေါ့လေဟိုဘယ်လိုပြောမလဲကျွန်တော်ကအပြင်မှာလည်းဒီကားရဲ့အတိုင်းပါပဲအမှန်တော့လို့ရုပ်တည်နဲ့ဖောက်တယ်ပြတကယ်ချင်းတွေကအရင် support လုပ်ပေးတယ်သူတို့တော်တော်လေးလုံအောင်ပါကျွန်တော်ကဘေးကနေဘာဖြစ်ဖြစ် support လုပ်ပေးတယ်သူတယောက်ဆိုတော့အရင်ကတော့ဒီကားရဲ့မှာတော့အခက်ခဲကြီးတော့ဟိုကျွန်တော်ရဲ့ character လွဲနေတာတော့မရှိဘူးပေါ့နော်ကျွန်တော်နဲ့အပြင်က character လည်းနည်းနည်းဟိုတူတယ်ပေါ့တူတယ်ဆိုတော့အရင်ကအခက်ခဲတော့မရှိခဲ့ပါဘူးဒါပေမဲ့ဟိုတချို့တချို့တော့စကလုံးအတုံးနှုံးလေးအပြောဆိုလေးရတော့ကျွန်တော်ကတခြားမှုလေးကိုတွင်းပြီးတော့ပေါ့လေဥပမာရွေးရှင်တွေကြည့်ရင်တဲ့မှုကိုတွင်းပြီးတော့မှအဲ့လိုကြိုးစားကြတာဖြစ်ပါတယ်အဲ့လိုပဲဆက်ရယ်အပြေးကြပါအောင်လို့ပြောစီပါဟုတ်ကဲ့အဲ့ဒါလေဒီလိုပါကျွန်တော်တို့ကအခုပေါင်းလာတာ10နှစ်ကျော်ပြီလို့နော်ကျွန်တော်ငွေလေး University ရဲ့ပေါင်းလာတာဆိုတော့အဲ့မှာတခြင်းဆိုတာအစဟိုကျွန်တော်နောက်ဆုံးအပြင် hangout လုပ်တာအဆုံးပေါ့လေအကောင်လုံးကတော့ဟိုပျော်ပါးလေးနဲ့ပဲကျွန်တော်တို့ကရှိကြတာပေါ့ရှိကြတော့အကဲအခုဒီ last scene room scene တွေမှာလည်းဘယ်လိုပြောရမလဲဆိုတော့ဒီဟာပဲအပျော်တစ်ခုပဲကျွန်တော်တို့ရောက်ဖက်တန်းခဲ့တဲ့ဥမာမွေးနေ့တို့ပါလို့ပေါ့လေအဲ့လိုဟာမျိုးပြန်တွေးပြီးကြည့်တာပို့ပြီးတော့ဟိုအဲ့လိုကြည့်တာပုံများတယ်ပေါ့လေပို့ပြီးကြည့်ရများဆိုတော့လာဖြစ်တဲ့တကယ်ရင်းကိုချစ်တဲ့ပုံစံမျိုးပေါက်တာဖြစ်ပါလိမ့်မယ်။တကယ်ကိုယ်အသိထားမိရတယ်မဲ့အဲ့ဒါလေတကယ်ရိုက်တဲ့အချိန်မှာဆုလိုက်အောင်ကျွန်တော်အဲ့မှာဆုလိုက်မလာဘူး။အမှန်တော့မလာဆိုတာသူကျွန်တော်ကြည့်ပြရတာမဟုတ်ဘူးပေါ့နော်။ Director ပဲကျွန်တော်ကဒီကင်မရာယူတာဒါပေမဲ့ဆုလိုက်ကိုလာရတယ်လာနေပြီလာနေပြီဆိုတာတခုပဲကျွန်တော်အဲ့ဒါပဲသူကမှုထည့်ခိုင်းတာပေါ့။အဲ့တော့ကိုကโอเคอ่ะဆိုလို့ရှိရင်ကိုချဲ့ရတဲ့သူတရားမေးပြီးကျွန်တော်ရန်ချစ်ခဲ့ရတဲ့တကယ်ချင်းလက်ဖြစ်ဖြစ်မှာပေါ့လေအဲလာရတဲ့ဟာကိုတမှုတွင်းပြီးတော့ကြည့်တဲ့အချိန်မှာအဲ့ဒါမလို့ချစ်နေနေရှုံးသွားတဲ့မျိုးလုံးဖြစ်ပါလိမ့်မယ်ဟိုမရှိဘူးတာဒီလိုပါမှဟိုကလေကျွန်တော်တို့ဒီတကယ်ချင်းနှစ်ယောက်ကငွေလေးရပေါင်းလာဆိုတော့ဒါရဲ့ဒလောဒလောတွေကကျွန်တော်တို့ဟူးအစိုးရတွေကဒူဆိုတဲ့ဘန်လေးမဖွဲ့ခင်တည်းကဒလောဒလောတွေကကျွန်တော်ပြောခံရရမ်းပြရမှာပေါ့ကျွန်တော် used to ဖြစ်နေပါပြီဒါပေမဲ့ဟိုနောက်ပိုင်းကျတော့ကျွန်တော်တို့လည်းတကယ်အနုမြတ်လမ်းကိုတကယ်လဲရှောက်ဖို့လုပ်ပြီဆိုတော့တကြောင်မို့လို့အခု interview မှာဆိုလို့ရှိရင်လည်းကျွန်တော်တို့ကဘယ်ချိန်တော့ခင်ခဲ့တာကျွန်တော်တို့အမှတ်တရတယ်ဘယ်လိုမျိုးတွေပြီးဘယ်လို project တွေအခုဘယ်လိုဆက်လုပ်အောင်မဲတချင်တွေဘာတွေထောင်းအောင်မဲဆိုတာအများအားကျွန်တော်ပြောပြတယ်ပေါ့နော်အဲ့တော့လူတွေအားလုံးလည်းအခုဆို interview တော်များကြည့်ပြီးတော့ကျွန်တော်တို့ရောက်ကုန်လဲရှင်းသားလောက်ပါဘူးဟုတ်တယ်ကျွန်တော်ကလေဟိုကျွန်တော်သေရောက်ဆောင်နေတဲ့ character လေးရှိရပေါ့လေဇက်ရုပ်လေးရှိရအဲ့ဒါဆိုလို့ရှိရင်တော့တော်တော်လေးတော့ပူပျော်လိမ့်မယ်တေးဥဆောင်တာပေါ့လေဒါပေမဲ့အခု loss ရတော့ဒီနှစ်ခု acting career နဲ့ singing career ဆိုတော့ singing career ကိုတည်းပို့ပြီးတော့ comfortable ဖြစ်တာပေါ့နော်ဒါပေမဲ့လူရအောင်က comfort zone မှာကျွန်တော်နေလို့မရဘူးအဲ့တော့ကို challenge ဖြစ်မဲ့ zone တစ်ခုတော့ကျွန်တော်ကရအောင်ဖောက်ထွက်ကြည့်ရမှာပေါ့ဒါပေမဲ့ current နေရာမှာလည်းကိုနဲ့ live ဖြစ်တဲ့ character တုံးဖို့ကိုသဘောကျတဲ့အရာတစ်ခုတော့လုပ်တင်နေတော့ကျွန်တော်မြင်ပါတယ်ဒါတော့ကျွန်တော်နေမှုပါအကုန်လုံးပါလားဒီလိုပါဒီလိုပါပြဟိုကျွန်တော်တို့အခုဆိုရင်တကယ် official လုပ်မဲ့ဟာပေါ့နော်လူတွေအားလုံး quality ခုနဲ့ခြားပြကျင်တဲ့ဟာတွေဆိုလို့ရှိရင်တော့ကျွန်တော်တို့ကတော့တချင်းကိုဝယ်ပြီးစုရပါတော့ဥပမာအခုဆိုရင်အပြုံးတွေ့ရဲ့အမိုးဆိုကျွန်တော်မနစ်ကနိုဝင်ဘာထွက်ခဲ့တဲ့ဟာဆိုလို့ရှိရင်လည်းကျွန်တော်တို့တေးယူအတိပေးပြီးဆိုရဲအခုထပ်မဲ့စိတ်ညစ်မှာဆိုဆိုရင်တေးယူအတိပေးပြီးတော့မှကျွန်တော်တို့ teacher လေးဝယ်ယူပြီးတော့မှ arrangement ကောင်းကောင်းလေးနဲ့တကယ် quality တစ်ခု content တစ်ခုကောင်းတဲ့ဟာတစ်ခုကျွန်တော်ပြည့်တော့တင်ဆက်ချင်တာပေါ့နော်အဓိကယူရချက်ကလည်းဘာလဲဆိုတော့ကျွန်တော်တို့ generation တော့နေရာပေါက်ခဲ့တဲ့ချင်းတွေကအခု2005 2006မွေးတဲ့ကလေးဆိုတိတ်မသိကြတော့ဘူးเนาะအဲ့တော့အကုန်လုံးကျွန်တော်ကပေါင်ကူဒလာလေးဖြစ်စေခြင်းတဲ့တဘောပါပဲကျွန်တော်လူ music တွေရှိခဲ့ဘူးလူချင်းတွေရှိခဲ့ဘူးအဲ့တော့ဒါလည်းနားထောင်သင့်တယ်မမေ့ရဘူးဆိုတဲ့ဟာမျိုးတစ်ခုလေးပေါင်ကူဒလာလေးစိတ်စိတ်ဒလာလေးတစ်ခုပဲရှိပါတယ်ကျွန်တော်တို့အလုံးကျွန်တော်ကဘာမှတော့ထားထူးချာမျှော်လင့်ထားမှမရှိဘူး respect လို့ sorry ဟို expect ထားမှမရှိဘူးပေါ့နော်ဒီထဲမှာဟိုကျွန်တော်ဥတ္တအူဆိုတဲ့အကောင်လေးတစ်ယောက်နေမရမယ်ပေါ့နော်အထက်မှာတော့တကယ်ချင်းတို့ဒါဟိုကျွန်တော်တို့အမြဲတမ်းဆဲနေတာပေါ့နော်ဒါပေမဲ့ရှင်းတဲ့တွေ့ရချိန်မှာကြာတော့လဲမသိရုပ်တကယ်လေးဖြစ်သွားတဲ့ပုံစံမျိုးလေးပြင်မှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့တကယ်ချင်းဒီထဲမှာပေါ့နော်ပါတဲ့၄ယောက်ရဲ့relationship ပေါ့နော်ကျွန်တော်တို့ရဲ့ bond တွေနောက်တစ်ခုကချစ်သူဘဝထားတဲ့စိတ်တွေအဲ့လိုဟာမျိုးတွေပေါ့နောက်တစ်ခုကဒီတစ်ခုလုံးက comedy လဲပါတယ်လို့မျိုးကျွန်တော်တို့ thriller လေးလဲပါတယ် mystery လဲဖြစ်တယ်ဆိုတော့ထွက်လာလို့ရှိရင်လဲလူငယ်ကြိုက်မဲ့ပြီးတော့အကုန်လုံးကြိုက်မဲ့ဇာတ်လမ်းလေးဖြစ်မှာပါအဲ့တော့ထွက်လာလို့ရှိရင်လဲကျွန်တော် July 6ရက်နေ့ Channel 7မှာစပြီးတော့တင်မှာဖြစ်ပါတယ်ဆိုတော့ထွက်လာလို့ရှိရင်လဲကျွန်တော်တို့ဟိုအားပေးကြပါအောင်လို့ပြောချင်ပါတယ် happy လဲကျေးဇူးတင်ပါတယ်လို့ပြောချင်ပါတယ်